Hello မင်္ဂလာပါခင်ဗျာ Alex ပါကျွန်တော်တို့ဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ Facebook Messenger မှာကိုယ်တက်ငန်းချင်းနေနဲ့စကားပြောတဲ့အချိန်ကျွန်တော်တို့မှတ်စုတွေမှတ်တမ်းတွေကြံနေခဲ့အောင်ချို့အရေးကြီးရဲ့ခက်ခဲဆိုလို့ရှိရင်ကျွန်တော်မှတ်တမ်းတွေကြံနေခဲ့အောင်ဘယ်လိုမျိုးများဆောင်ရွက်ရမလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အခုတိကျပြသွားမှာဖြစ်ပါတယ်အဲ့ဒီတော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ Messenger နောက်ဆုံး version ရှိဖို့တော့လိုပါတယ်အဲ့တော့ကျွန်တော်တို့ Messenger နောက်ဆုံး version ရှိမှဆိုလို့ရှိရင်တော့အဲ့ဒီ Messenger တွေကိုကျွန်တော်ဝင်လိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ညာဘက်အပေါ်တောက်မှာကိုကိုရဲ့ profile picture ကျွန်တော်တို့ပုံပုံလေးရှိပါတယ်အဲ့ဒီဟာလေးကိုကျွန်တော်တို့နှိပ်လိုက်ပါအဲ့တော့အဲ့ဒီမှာမှကျွန်တော်တို့အောက်ကိုဆွဆွချလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ secret conversation ဆိုရဲကျွန်တော်တော့ပုံလေးနဲ့ကျွန်တော်တို့မြင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီကောင်လေးကိုကျွန်တော်တို့နှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော် secret conversation ဆိုရဲကျွန်တော်တို့ဒီ button လေးကိုကျွန်တော်နှိပ်မယ်ဆိုလို့ရှိရင်တော့အဲ့ဒီ secret conversation ကပွင့်သွားပါပြီအဲ့တော့ကျွန်တော်တို့ secret conversation ဘယ်လိုမျိုးစမလဲဆိုတဲ့အကြောင်းကတော့ကိုချက်ချင်တဲ့သူရဲ့ကျွန်တော်တို့ထုံးစံအတိုင်းပဲကိုချက်ချင်တဲ့သူစီကိုကျွန်တော်ဝင်လိုက်ပါပြီးလို့ရှိရင်ကျွန်တော်ညာဘက်အပေါ်တောက်မှာ i ဆိုတဲ့ပုံစံမျိုးလေးကျွန်တော်မြင်ရပါတယ်အဲ့တော့အဲ့ဒီ i ဆိုတဲ့ပုံစံမျိုးလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် go to secret conversation ဆိုတာပေါ်လာပါတယ်အဲ့တော့အဲ့ဒီ go to secret conversation ကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီလိုမျိုး screen လေးကျွန်တော်မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီ screen ထဲမှာကျွန်တော်ထူးထူးခြားခြားဘာများပါလာလဲဆိုတော့ကြတော့အရင်တော့ကလိုပဲစာရိုက်နေကြအနေအားလေးမှာကျွန်တော်ဗပင်းတန်းမှာနိုင်ပုံပုံလေးကိုကျွန်တော်မြင်ရမှာဖြစ်ပါတယ်အဲ့တော့အဲ့နိုင်ပုံလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်5စက္ကန့်10စက္ကန့်စက္ကန့်30နေပြီးတော့ကျွန်တော်တို့24 hour ကျွန်တော်တရက်အထိကိုကိုရဲ့အစာကိုပြပေးနိုင်တဲ့ကျွန်တော်တို့ Facebook ကနေပြီးတော့စီစဉ်ပေးထားတာပါအဲ့တော့ကြတော့အရင်ရေးကြည့်နေတဲ့တချို့ကိစ္စတွေမှာကိုကိုကနေပြီးတော့မှအချိန်တိုင်းအချိန်တိုင်းပြင်နေမဲ့အစားကိုပြချင်တဲ့အချိန်အတိုင်းအတာတစ်ခုအတွင်းကိုပဲကိုကနေပြချင်တယ်ဆိုလို့ရှိရင်ကတော့ကျွန်တော်တို့ဒီ secret conversation ဆိုတဲ့ feature လေး messenger မှာပါပါတယ်အဲ့ဒီ secret conversation လေးကိုတုံးချဖို့အတွက်ကျွန်တော်ဘက်ကတိုက်တွန်းချင်းနဲ့ပဲအားလုံးအစီအစဉ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျ